မင်းထိတဲ့အရာအလုံးရွှေဖြစ်သွားရင်ဘာဖြစ်မယ်ထင်လဲလူတယောက်ကတော့ဒါကိုကောင်းကြီးလို့ထင်ခဲ့ပေမဲ့နောက်ဆုံးမှာတော့သူ့အတော်အကြီးဆုံးအမှားဖြစ်သွားခဲ့ပါတော့ဟိုးရှိတုန်းကမြန်မာပြည်ကတောရွာလေးတရွာမှာဖိုးရှုပ်ဆိုတဲ့လူပြင်းကြီးတယောက်ရှိခဲ့ပါတယ်သူကအလုံးမလုံးချင်ပဲလွယ်နဲ့တချေးဖြစ်ချင်တဲ့အိမ်မက်တွေကိုပဲနေတိုင်းမတ်နေတတ်ပါတယ်တနေ့နေ့လယ်ခဲမှာသူတဲအိမ်ရှင်မှာအိပ်ပျော်နေတော့ကောင်းငင်ကနေအနီရောင်အလင်းတစ်ခုကျလာပါတယ်နိုးလာပြီးကြည့်လိုက်တော့ဇော်ကြီးကြီးတယောင်ရက်နေပါတယ်ဇော်ကြီးကြီးကနူးညံ့စွာပြောပါတယ်ရေလေးတစ်ခွက်လောက်တောက်ချင်ပါတယ်ကုညီပါအောင်ဖိုးရှုပ်ကရေတော့ပေးလိုက်ပါတယ်ဒါပေမဲ့မြေကြီးပေါ်မှာလဲကျနေတဲ့ဆေးတောင်ဝေးကိုမြင်တဲ့အချိန်မှာလောဘစိတ်ဝင်လာပါတယ်သူအညံကောက်ယူပြီးပြောလိုက်ပါတယ်ဒါပြန်လို့ချင်းရင်ကျွန်တော်ကိုချမ်းသာအောင်လုပ်ပေးမယ်စိတ်ပေးဇော်ကြီးကြီးကတပ်ပြင်းချပြီးအဝါရောင်တောက်ပနေတဲ့ဆေးလုံးတစ်လုံးပေးလိုက်ပါတယ်ဒီကိုရေနဲ့ရောပြီးမင်းလိုချင်တဲ့အရာတွေကိုလိမ့်လိုက်ရင်ရွှေ့ဖြစ်မယ်ဒါပေမဲ့လောဘမကြီးပါနဲ့ဒုက္ခရောက်နိုင်တယ်ပြောပါတယ်ဖိုးရှုပ်ကမစင်စားဘူးချက်ချင်းပဲရေနဲ့ရောပြီးအိတ်အနှံ့လိုက်လင်းပါတော့တယ်မကြခင်မှာပဲအရာအလုံးရွှေလို့တောက်ပါလာပါတယ်ငါတခဲthứcပြီးဆိုပြီးအယမ်းပျော်ရွှင်နေပါတယ်ဒါပေမဲ့ညနေခင်းရောက်တဲ့အခါမှာရွှေအိမ်ကအယမ်းပူလာပါတယ်ချွေးထွက်ပြီးအိမ်ကင်ထွက်ရပါတယ်နောက်တော့ဗိုက်စားလာပါတယ်ထမင်းစားမယ်ဆိုပြီးကြိုက်လိုက်တာနဲ့ထမင်းမှာရွှေချစ်သွားပါတယ်တောင်တင်းတဲ့ရွှေကိုကြိုက်လိုက်တော့သွားတစ်ချောင်းကျိုးသွားပါတယ်အခုတော့ထမင်းမစားနိုင်ရေမတောက်နိုင်အေးအေးချမ်းချမ်းမနေနိုင်တော့ပါဘူးနောက်ဆုံးမှာတော့ငိုပြီးအကူညီတောင်းပါတယ်အဲ့ဒီချိန်မှာပဲဇော်ကြီးကြီးပြန်ပေါ်လာပါတယ်ဖိုးရှုကအတနာခံပြီးတောင်းဆိုပါတယ်ဒီဆေးတွေပြန်ယူသွားပါကျွန်တော်ပုံမှန်ပဲနေခြင်းပါတယ်ဇော်ကြီးကြီးကရိုးရိုးရည်တဲ့အားလုံးကိုလောင်းလိုက်ပါတယ်အချိန်တိုအတွင်းမှာပဲရွှေတောက်ပမှုတွေပျောက်သွားပါတယ်ဖိုးရှုအံ့ဩသွားပါတယ်အဲ့ဒါတွေရွှေမဟုတ်ဘူးနားကြီးတွေနဲ့ဖုံးထားတဲ့အိမ်တလုံးပဲဖြစ်နေခဲ့ပါတယ်ဖိုးရှုကြိုက်ခဲ့တာကရွှေထမင်းလဲတကယ်တော့မဟုတ်ပါဘူးအရာအားလုံးဟာလှည့်စားမှုတစ်ခုသာဖြစ်ပါတယ်ဖိုးရှုကအယမ်းရှက်ပြီးကိုအမားကိုတိလိုက်ပါတယ်လောဘစိတ်ကလူကိုမမြင်နိုင်အောင်လှည့်စားနိုင်ပါတယ်တကယ်ချမ်းသာမှုကတော့လွယ်လွယ်နဲ့မရပါဘူးကိုယ်တိုင်ကြိုးစားမှသာရရှိနိုင်ပါတယ်